မင်္ဂလာပါရှင်စစ်ကောင်စီကတရင်သမားတွေပေါ်ကျူးလွန်နေတဲ့ရာဇဝတ်မှုတွေဟာစစ်ရာဇဝတ်မှုမြောက်တယ်လို့လွတ်လပ်တော်ထုတ်ဖော်ပြောဆိုခြင်းမြန်မာ FEN အဖွဲ့ကပြောဆိုလိုက်ပါတယ်ကချင်ပြည်နယ်ဖားကံမှာ73စီပြက်လက်မှုတွေကြုံနေကြရပါတယ်နောက်ဆုံးတမတ်ရဲ့ကြော်လွန်နေတဲ့ကရင်အမျိုးသားအစည်းအရုံး KNU ကွန်ဂရက်ကိုစစ်ရဲ့အခြေအနေကြောင့်ရွှေ့ဆိုင်လိုက်ရတယ်လို့ KNU ကပြောဆိုလိုက်ပါတယ်အနာသိန်းချိန်ကစပြီးတည်တင်းသမားတွေပေါ်စစ်ကောင်စီတပ်ကကျူးလွန်နေတဲ့ရာဇဝတ်မှုတွေဟာစစ်ရာဇဝတ်မှုမြောက်တဲ့အနေအထားမှာရှိနေတယ်လို့လွတ်လပ်တော်ထုတ်ဖော်ပြောဆိုခြင်း Free Expression မြန်မာ FEM ကကြေညာချက်ထုတ်ပြန်လိုက်ပါတယ်။တည်တင်းထောက်တွေပေါ်တိုက်ရိုက်တိုက်ခိုက်တာ၊ကြောင်းလန့်အောင်ပြုမှုတာ၊တပ်ဖြတ်တာ၊နှိပ်စက်တာ၊ရိုက်နှက်ပစ်ဒဏ်ပေးတာ၊အဓမ္မပြုကျင့်တာလင်ပိုင်းဆိုင်ရာအကြံဖတ်မှုတွေနဲ့ဥပဒေအရတရားမျှတလုံလောက်တဲ့အကြောင်းပြချက်မရှိဘဲလွတ်လပ်မှုဆုံးရှုံးစေတာစတာတွေကိုစစ်ကောင်စီတပ်ကကျူးလွန်နေတာကြောင့်ဒါဆရာဇဝတ်မှုဖြစ်တယ်လို့အဲ့ဒီကြေညာချက်ထဲမှာထည့်သွင်းထားပါတယ်။နိုဝင်ဘာလ၂ရက်နေ့မှာကြာရောက်ခဲ့တဲ့ APP ဆိုင်ရာသတင်းတမားတွေပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေကနေပြစ်ဒဏ်ကင်းလွတ်နေခြင်းရပ်တန့်ရေးနေ့အတွက် FEM ကကြေညာချက်ထုတ်ပြန်ပြီးသတင်းတမားတွေပေါ်စစ်ကောင်စီကကျူးလွန်နေတဲ့ရာဇဝတ်မှုတွေကိုနိုင်ငံတကာတရားရုံးတွေမှာအရေးယူနိုင်အောင်ဆောင်ရွက်ပေးထားဖို့နိုင်ငံတကာတာဝန်ရှိသူတွေကိုတောင်းဆိုလိုက်တာဖြစ်ပါတယ်။ FEM ရဲ့ထုတ်ပြန်ချက်အရ2021ခုနှစ်အာဏာသိမ်းပြီးတဲ့နောက်တရင်သမား၄ယောက်အတက်ခံရပြီးစစ်အစိုးရလက်ထက်အစစ်အမှန်အတက်ခံရတဲ့တရင်ထောက်၉ယောက်ရှိသွားပြီဖြစ်ပါတယ်။ဒါအပြင်စစ်အာဏာသိမ်းပြီးတဲ့နောက်တရင်ထောက်150နီးပါးဖမ်းဆီးခံထားရပြီးဒီတဲ့တင်မီဒီယာတမားတွေကိုစစ်ကောင်စီလက်အောက်ခံတရားရုံးတွေကတီစဲတဲ့တင်မီဒီယာဥပဒေနဲ့အရေးယူရတာမဟုတ်ပဲရာဇသက်ကြီးဥပဒေပုံမှန်တွေအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေတွေမတရားအသင်ဆက်တွေရေးဥပဒေပုံမှန်ပောက်ကွဲစေတတ်တဲ့လက်နက်ဥပဒေပုံမှန်တွေနဲ့ဆွဲဆိုခံထားရတာဖြစ်ပါတယ်ကချင်ပြည်နယ်ဖားကံမြို့နယ်အတွင်း73စီပြက်လက်မှုနဲ့ဝယ်ယူရအခက်ခဲနေမှုတွေကြောင့်ဒေသအတွင်းရှိလူမှုကူညီရေးအတင်းတွေ73စီလိုအပ်ချက်တွေရှိနေတယ်လို့အတင်းအဖွဲ့တာဝန်ရှိသူတွေကပြောပါတယ်။ဖားကံမြို့နယ်အဝင်နှံ့ရကျွာမှာ73စီတည်ဆောင်တဲ့ကားတွေကိုစစ်ကောင်စီတပ်ကဒီကနေ့အချိန်ထိဝင်ခွင့်ပိတ်ပင်ထားတာကြောင့်မြို့ပေါ်ကစီဆိုင်တွေပိတ်ထားရပြီးစီတကာလန်ကိုကျပ်2000ကျော်သွားပြီလို့ဒေသခံတွေကပြောပါတယ်။ဖားကံမြို့ဝယ်နှံ့ရစစ်တပ်ဂိတ်မှာစီကားတွေကိုအော်တိုဘားလ15ရက်နေ့ကနေဒီနေ့အချိန်ထိပိတ်ထားတာဖြစ်ပြီးစံနဲ့စားတောက်ကုန်တချို့အပြင်ဆေးဝါးတွေကိုဝင်ခွင့်မပေးဘူးလို့ဆိုပါရယ်အနက်ပါဒေတာကိုလေရင်နဲ့ဘုံကျဲတိုက်ခိုက်ပြီးတဲ့နောက်နှံ့ရဂိတ်လေပင်ဂိတ်နဲ့မရန်ကထောင်ဂိတ်တွေမှာအစစ်အစေးတင်းကျပ်ထားတာဖြစ်ပါရယ် KNU ကအမျိုးသားအစည်းအရုံးဒူးပလျခရိုင်ကြာအင်းစစ်ကြီးမြို့နယ်မှာစစ်ကောင်စီတပ်သား9ယောက်အာဏာဖီဆန်ရေး CDM ပြုတ်လုပြီးတော်လှန်ရေးပူပေါင်းတပ်ဖွဲ့တွေစီကိုထပ်ပြီးလာရောက်ပူပေါင်းခဲ့တယ်လို့ KNU တာဝန်ရှိသူတွေကပြောပါတယ်။စစ်ကောင်စီရဲ့ခြေမြန်တပ်ရင်းခမာရ358ကတပ်သား3ယောက်ခြေလျင်တပ်ရင်းခလာရ284ကတပ်သား1ယောက်နဲ့ခမာရ431ကတပ်သား1ယောက်စုစုပေါင်း9ယောက်ဟာအောက်တိုဘာလ23ရက်နေ့နဲ့29ရက်နေ့မှာကရင်အမျိုးသားလူမျိုးရေးတက်မတော် KNR ပူပေါင်းတက်စီကိုလာရောက်ပူပေါင်းခဲ့တာဖြစ်ပါတယ်။ကျိုင်းစိတ်ကြီးမြို့နယ်တကေးရွာအနီးမှာပြီးခဲ့တဲ့အောက်တိုဘာလ16ရက်နေ့ကခမာရ358တည်ရင်နဲ့ KNR ပူပေါင်းတက်ဖွဲ့တို့နှစ်ဖက်တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က6ယောက်သေဆုံးပြီး16ယောက်အရှင်ဖမ်းဆီးမိထားသလို23ယောက်မှာထွက်ပြေးလွတ်မြောက်ခဲ့ပါတယ်။ဒီလိုမျိုးတူတွေထဲမှာလက်နက်ချအဖမ်းခံဖို့စီစဉ်ထားကြပေမဲ့လည်းအချိတ်ဆက်အားနည်းတဲ့အတွက်ပြန်လည်စုခွာထွက်ပြေးခဲ့ကြရပြီးအခုတစ်ခေါက်မှကင်းဆောင်ရင်တငယ်ချင်းတွေကိုခေါ်ပြီးထွက်လာနိုင်ကြတာဖြစ်တယ်လို့ KNU နဲ့ပူပေါင်းလာသူခမာရ358ကတပ်သားတယောက်ကပြောပါရယ်ဒီတဲ့တင်းကိုကရင်တဲ့တင်းစင်ကပေးပို့ထားတာဖြစ်ပါရယ်ကရင်ပြည်နယ်ကြာအင်းစစ်ကြီးမြို့နယ်မှာရှောက်တီတံပြာတီတွေဈေးကျတဲ့အတွက်တံပြာတီဆိုင်အတောင်တူတွေစားဝတ်နေရေးခက်ခဲနေပါတယ်။ဒီနေ့ရှောက်တီတံပြာတီထွက်ချိန်ဒေသအခေါ်ຫນွေတီထွက်ချိန်မှာတံပြာတီတစ်လုံး50ကျပ်နဲ့ရှောက်တီတစ်လုံးကို30ကျပ်ဝန်းကျင်ပဲဈေးရှိပြီးတည်ယူပို့ဆောင်ခါနဲ့အလုတ်သမားခအတွက်ပဲရှိတဲ့အတွက်မိသားစုစားဝတ်နေရေးအတွက်ခက်ခဲလာတယ်လို့တံပြာတီဆိုင်အတောင်တူတွေကပြောပါတယ်။
ဥယျင်ချန်ထဲမှာစိုက်ပျိုးထားတဲ့အပင်900ကနေဒီနှစ်အတီးတော်ထွက်ပေမဲ့ဈေးမရှိတဲ့အတွက်ခူးယူဖို့အဆင်မပြေလို့အတီးမခူးတော့ပဲဒီအတိုင်းပဲထားလိုက်ရတယ်လို့ကြာအင်းစစ်ကြီးမြို့နယ်မိချောင်းအန်ရွာကတံပြာတီးစိုက်တောင်သူတဦးကပြောပါရယ်အရင်နေ့ကဒေတာအခေါ်ຫນွေတီးမှာတံပြာတီးတစ်လုံး120ချက်ရှောက်တီးတစ်လုံးကို900ချက်အထိဈေးရရှိခဲ့ပေမဲ့နိုင်ငံရေးအခြေအနေနဲ့ဒေတာအတွင်းစစ်ရေးပြပခအခြေအနေတွေကြောင့်ကုန်တယ်တွေကြေးရွာအထိလာရောက်ဝယ်ယူမှုနေပါတဲ့အတွက်အခုလိုဈေးကျသွားရတာဖြစ်တယ်လို့အဝယ်တိုင်းတွေစီကသိရပါတယ်။ကျိုင်းစိတ်ကြီးဒေတာထွက်ရှောက်တီတံပြာတီးတွေဟာတဘဝတီဖြစ်တယ်လို့တခြားဒေတာထွက်အတီးတွေထက်အခွန်မာပြီးအထားခံတဲ့အတွက်စားသုံးသူများပြီးမော်လမြိုင်နဲ့ရန်ကုန်ကပွဲရုံတွေကနှစ်စဉ်ဝယ်ယူခဲ့တယ်လို့အဝယ်တိုင်းတွေကပြောပါတယ်။ဒီသတင်းကိုလည်းကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီနဲ့ပြည်ထူကာကွယ်ရေးတပ်ဖွဲ့ PDF တွေမှာပါတဲ့ငြိမ်းချမ်းရေးဆွေးနွေးပွဲတွေကိုတက်ရောက်စရာအကြောင်းမရှိဘူးလို့ KNP အစိုးရကာကွယ်ရေးတူဝင်ကြီးကပြောကြားခဲ့ပါတယ်။စစ်မှန်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲဖြစ်ဖို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအပြင်ຫນွေဦးတော်လှန်ရေးကာလအတွင်းမှာဖွဲ့စည်းထားတဲ့အန်ယူဂျီအစိုးရပြည်ထူကာကွယ်ရေးတပ်ဖွဲ့တွေကိုလည်းဖိတ်ခေါ်ဆွေးနွေးတင်တယ်လို့KNP အစိုးရကာကွယ်ရေးဒုဝန်ကြီးခူးတန်ရဲကပြောပါတယ်။ AUG တို့ PDF တို့ဆိုတဲ့လူထုတောင်းလိုင်းရင်းလက်နက်အဖွဲ့အစည်းတွေကိုသူမခေါ်ဘဲနဲ့ရတော့ကျွန်တော်တိုင်းသားလဲသွားစရာအကြောင်းမရှိဘူး။တိုင်းသားလက်နက်အဖွဲ့အစည်းတွေပါဝင်ရမယ်လက်နက်ကိုင်ထားတဲ့လူတိုင်းပါဝင်ဖို့လိုတယ်။နောက်သူ့တောင်းလိုင်းတဲ့လူတိုင်းကအလုံးပါဝင်မှတ်တာကြီးဒီညီချင်းဖြစ်စေကဟိုစစ်မှန်တဲ့ညီချင်းဖြစ်စေဖြစ်လာမှာအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီနဲ့ဗီတုကာကွယ်ရေးတပ်ဖွဲ့ BDF တို့ဟာစစ်အာဏာသိမ်းပြီးတဲ့နောက်ပေါ်ပေါက်လာတာဖြစ်ပြီးလက်ရှိမှာစစ်ကောင်စီကိုတော်လှန်တိုက်ခိုက်နေတာဖြစ်တယ်လို့လူထုအများပြားရဲ့အားပေးထောက်ခံမှုကိုလည်းရရှိထားပါတယ်။စစ်ကောင်စီကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုငြင်းချင်ရေးဆွေးနွေးဖို့ဖိတ်ခေါ်နေတာဖြစ်ပြီးကရင်အမျိုးသားတိုးတက်ရေးပါတီ KNPP ကိုဖိတ်ခေါ်တာ၄ချိန်ရှိသွားပြီလို့ဆိုပါတယ်။စစ်ကောင်စီကအစိုးရတရက်အနေနဲ့လုတ်ပိုင်ခွင့်တွေနဲ့ပတ်သက်ပြီးနိုင်ငံတကာရဲ့အတိမတ်ပြုခြင်းကိုလိုအပ်နေတဲ့အတွက်ငြိမ်းချမ်းရေးဆွေးနွေးပွဲဖိတ်ခေါ်မှုတွေကိုတဖက်လက်အနေနဲ့ပြသနေတာဖြစ်ပြီးလက်တွေ့အခြေအနေမှာတော့စစ်ကောင်စီကတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေရာတွေကိုလေကြောင်းတိုက်ခိုက်မှုအပြင်လက်နက်ကြီးပစ်ခတ်မှုတွေလှုပ်ဆောင်နေတယ်လို့အမိမဖော်လိုတဲ့ငြိမ်းချမ်းရေးလှိလာဆောင်ကြည့်တူတူဦးကပြောပါရယ်တဲ့ထဲကလည်းဟိုစင်ကန်တိုင်းနေတယ်ဒီလိုမျိုးဖြည့်အပ်မှုတွေလုပ်နေတယ်ဒါပေမဲ့သူဒီတီဟိုစီဖြည့်အပ်တွေနဲ့လုပ်ဟိုတစ်ထက်ကလုပ်ပြီးတယ်ဒီငင်းချဲစကောင်းမှာဖိလိုက်လို့ဒီငင်းချဲမှာစကောင်းမှာလာစကားပြောတဲ့လူတွေနဲ့သူအရှိကြီးနေတယ်ဆိုလို့ရှိရင်လုပ်ရတယ်ပေါ့နော်ဒီလူထုပုံမှာဒီပြစ်မှတ်တိုက်ခိုက်တဲ့ဟာတွေကမာတယ်ဆိုပြီးတော့မှဒီဖက်ကဒီထက်ကသူတို့ကိုလက်ခံတဲ့အစုဖွဲ့တွေကလူထုတွေကရင်အားများလာလို့ရှိရင်ဒီဟာကတခါတည်းမှာအလုပ်တော့ဖြစ်နေပုံစံမျိုးတွေသူတို့ကတုတ်တာတယ်လို့ကျွန်တော်ကအဲ့လိုမျိုးသူမြင်တာပေါ့လေနော်အဲ့ဒါကြောင့်မလို့သူတစ်ထက်ကလည်းသူလုပ်တယ်ကီနီတက်မတော် KA အပတ်စဉ်84အခြေခံစစ်တင်တဲ့စင်ပွဲကိုပေးပို့တဲ့ကီနီတက်မတော် KA စစ်ဦးစီးချို့ပို့ချုပ်ပြီးသူရဲ့မိန့်ကိုမှလည်းစစ်ကောင်စီရဲ့ဟန်ပြငင်းချင်းရင်ဆွေးနွေးပွဲကိုတက်ရောက်မှာမဟုတ်တလို့စစ်ကောင်စီကိုနိုင်ငံရေးအရတစုံတရာအတိမတ်ပြုမှာမဟုတ်ပဲပြည်သူတရက်လုံးနဲ့အတူရက်တီတွားမယ်လို့ပြောဆိုထားပါတယ်။ဒီတဲ့င်းကိုကနရဝတီတိုင်းတည်င်းဌာနကပေးပို့ထားတာဖြစ်ပါတယ်။တိုက်ပွဲတွေနဲ့စစ်ကောင်စီရဲ့လေကြောင်းကတိုက်ခိုက်မှုတွေဟာအရင်ကထက်ပိုမိုပြင်းထန်လာတဲ့အတွက်ကျင်းပဖို့စီစဉ်ထားတဲ့18ကြိမ်မြောက်ကရင်အမျိုးသားအစည်းအရုံး KNU ကွန်ကရက်ကိုရွှေ့ဆိုင်းလိုက်ရတာဖြစ်တယ်လို့ KNU ကပြောဆိုလိုက်ပါတယ်။ဒီအကြောင်းကိုနူနူကတင်ဆက်ပေးပါမယ်။18ကြိမ်မြောက် KNU ကွန်ကရက်ကို2022ခုနှစ်အောက်တိုဘာလ24ရက်နေ့မှာကျင်းပဖို့စီစဉ်ချပါမယ်လေပြည့်ပြည့်ကြွားခဲ့ပါတယ်။ပြည့်ပြည့်ကြွားရတဲ့အကြောင်းရင်းကတော့လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့စစ်ကောင်စီရဲ့လေကြောင်းဝတိုက်ခိုက်မှုတွေကြောင့်လုံခြုံရေးအပြင်
lamban set to ye pine rima sinko mo pin nira lo. Gain you pure ye soquin shitu, but do sort on ya pure ware. Well, Lijang Tosi, Lijang, Bonje, Lijang Takemudia, the Pibia, a doma down, Chilla, Kamacha, to the Pi, or Ludu Boma, or Pima Tabi, Lola, Dabio, nor Niadida, Dima, Dilu Bonje, Mialla, Kamacha, to the Pi. That way on Dolla, Pintan, Chile, Chima, Digong, Dilu, or Siwe Della, Usura, Toto Sinam, Chetapa, Chirasura, General Gong, Yatimamu, Yadolagong, now the Chaga Palace, or General to the Pi, Nesati Dama, to the Pi, or General Tamacha, Dinina, Machi, ဆိုရင်တော့ဒီကော့ကိုရိတ်မြို့တိုက်ပွဲတွေနောက်မြို့တဲအထိပါတိုက်ပွဲပြစ်ထင်လာတဲ့အခါမှာအထူးသဖြင့်ကျွန်တော်တိုင်းဝိုင်းလာရေးလမ်းမန်းဆက်သွယ်ရေးတွေဟာတော်တော်လေးအခက်အခဲဖြစ်လာတဲ့ဟာကိုကျွန်တော်တို့တွေ့နေရတယ်အဲ့ဒီအပေါ်မှာတော့ကျွန်တော်တို့ခရင်ကောင်းဆောင်တွေကျွန်တော်တို့တမကောင်းဆောင်တွေတပြားချက်အရပဲကျွန်တော်တို့တေချာပြန်စဉ်းစားပြီးတော့ကျွန်တော်တို့ဒီကွန်ကရစ်ကိုတော့ကျွန်တော်
viral Facebook sama nakane, pikir le auto bala nasihin ni mata dentuk yang biasa lagi cipari. Kini muda si yang kian yo kongreko, lenet dengan jembapu kian yo persi pun ayah piatan cabe me, cua cene ama kongreko nenek cik susah nang di lu suwari. จะเป็นแม่นี่จะบอกว่ามีชื่อสายผู้เลยพัศย์ปงเชื่อมาพิจารณาเชียร์จนรบผู้กองดีอ่ะบุ๋มยันงกองดีอ่ะเปียบเปียบว่าอะไรสุราไม่บ้าว่าอะไรอย่างนั้นจนรบเลสิกาลามาจนรบผู้ยันงกองดีอ่ะเสร็จเลยวิโดจัดดีตัวมาพิจารณาดีกองเรียกคุณเรียกคู่จ้ามาจนรบว่าตั้งชื่อได้รู้เรื่องนั้นเสร็จวิโดลูกสาวตัวมาพิจารณาทุกที่เพียงจนรบยังไงเสร็จยังไงก็ใช่ดีมาบ้าลูกติงเลยสุราโน่กองเรียกว่าเราที่ชื่อมาสุราน้าวิโดเบลูเสร็จวิโดยังไงมัว
ကျင်းပရမှာဖြစ်ပေမဲ့ကိုဗစ်-19ကပ်ရောဂါနဲ့ဆီအနာတိမ်ပြီးနောက်ဖြစ်ပွားလာတဲ့နိုင်ငံရဲ့အခင်အကျင်းတွေတိုက်ပွဲတွေကြောင့်ရှူဆိုင်ထားရတာနှစ်နှစ်ကျော်လာပြီဖြစ်ပါတယ်။ အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီအပတ်အစီအစဉ်ကိုရန်နာခွင့်ပြုပါရှင်။